Hello အားလုံးမင်္ဂလာပါဒီနေ့ကလူအားကြီးမှားထားတာပေါ့နော်တော်တော်ကြာနေပေါ့နော်ဇူလိုင်လကုန်နေတာမှားထားတဲ့ဟာလေးခုမှရောက်လို့ပါဒီကကြတော့ကားလိုက်တာပြီးကြနေပြီးတော့ဒီဟာလေးပေါ့နော်ကပ်ပြီးပေါ့နော်ဒီပါအဝါလေးဒါဒီစဝါလေးလားဒီလေးလည်းပါနော်နောက်တစ်ခုကကြတော့ဘာလို့လဲဆိုတော့ပြချင်တာအန်ဂျီတုတ်ဖက်ပါတယ်အန်ဂျီဒါဟိုပါနော်မတ်ချက်ကောရဲ့ဟိုကောညက်ကာလာလေးပါလေးပါပါတယ်မက်ချက်ကောပါဒီကောင် outlet item လားဒီကောင်ကလေ retail တော့မဟုတ်ဘူးเนาะကြည်อ่ะသူ outlet ကနေပြောသူတို့ရောင်းနေတာပေါ့နော်သူရဲ့ original price က495ကျပ်ကျပါတယ်ဟုတ် size တော်ကြီးရောဒီကောင်လေးတစ်ချက်ကြာနော်တန်ဝါဒီတွေ့လာမသိဘူးနော်တော်လေးကြီးလာတယ်ဒီကအင်မတန်ကြီးမကျေပြန်ပါတယ်ဒီမှာလော့လီပါပါတယ်လော့လီဖောက်လိုက်မယ်နော်တီချာလေးထုတ်ပြီးထားတာပေါ့နော်အဓိကဒီတော့ဒီလေးပါတာပေါ့နော်ဆိုင်ကတော်တော်ကြီးပါဆိုင်ကဒီမှာကြီးတစ်ထောင်မြင်ရလားမသိဘူးတစ်ထောင်လောက်တောင်ရှိနော်လက်နဲ့တစ်ထောင်ပြည့်ရှိပါတယ်ဒါဇူလိုင်လကုန်ရမှာထားတာပေါ့နော်အခုမှရောက်တာပေါ့နော်ကိုညက်ကလာလေးပေါ့နော်မချက်ကောကိုညက်ကလာလေးပါလုံးဝပကင်အပြည့်ပေါ့နော်ပကင်အပြည့်အဲ့ဒီစကူတွေလည်းမနေဘူးဒီစကူဝိန်းနေတယ်မနေပါဘူးငါစကူထွက်လာအဲ့မှာထည့်ထားတဲ့စကူမနေပါဘူးဒီမှာပေါ့နော်ဒီမှာမတ်ချက်ကော့ဆိုတဲ့ဟာလေးပါတယ်ဒီတက်ပြီးပါမယ်ဒီအဲ့ဒီမှာတော်ကျယ်နေ3ခန့်ပါတယ်ဒီမှာစစ်လေးတစ်ခန့်ပါတယ်ပေါ့နော်ဒီမှာစစ်လေးတစ်ခန့်ပါတယ်စစ်ကလည်းအကျယ်ကြီးပါပဲဒီစစ်ကလည်းဖော့ထူပေါ့နော်စစ်တစ်ခန့်ပါတယ်ပြီးတော့ဒီထဲမှာ slip pocket တစ်ခုပါပါတယ်တော့မကောင်းတာအပြင်မှာတော့ဘာမှမပါဘူးနော်အပြင်မှာတော့ပါနောက်ပြီးသူ့မှာကတခြားအဲ့လိုမျိုးကျယ်ဒီတွေပါလေမပါမက်ကနကျယ်ဒီတွေပါလေမပါပါဘူးဆက်နေဒါလေးပါကြီးလေးပါလွယ်ဘယ်လိုဆိုင်ရသွားမလဲဆိုတော့
ဒါဂျိုင်းလွယ်ဆိုင်လေးပေါ့နော်ဂျိုင်းလွယ်ဆိုင်ကတော့အဆင့်ပြေလို့ခံရတယ်ပေါ့နော်လက်တော့တွေပါလေအကုန်ဆက်တော်တော်ကြီးကိုကြီးမမအကုန်ဆက်ပါတယ်တော်တော်လေးမိုက်တယ်လေးလားဆို weight ကတော့နည်းနည်းရှိတယ်ပေါ့နော်သူကအားကြီးတော့မပေါ့ပါဘူးဒီကောင်ကလေဒါက the original price နဲ့ဆိုရင်495ဆို$500ဒေါ်လာ900ဆိုလို့ရှိရင်ဟောလောက်ကြာဒီခုစီနဲ့တွက်ရင်တော့320ကျော်လောက်တော့ကြာတက်နေပါလေဆိုရင်23သိန်းလောက်ကြာပါဒါကို discount နဲ့ဝင်နေတော့မှာဟိုပဲကြာပါတယ်7သိန်းကျော်လောက်တော့ကြာပါတယ်ဒီအောက်မှာလည်းတော့ဘာမှတော့food အခန့်နေပါမပါပါဘူးဒီမှာငါလုံးဝထုတ်ပတ်အောင်ကြီးပေါ့နော်ခလေးမိမိအဆင်ပြေမယ်ပစ္စည်းပါထည့်လို့ကောင်းတယ်နောက်ပါဖုံးထည့်တဲ့အကန့်ပါမယ်ဒီအလေကန့်မှာဘာညာကြီးထည့်လို့ရတယ်ပေါ့နော်ဒါလေးကတော့ဒီမှာပါတဲ့ဟိုချိတ်ကတော့သူကလေတာနဲ့ပဲပေါ့နော်လေတာလေးနဲ့ပါပဲဒါလေးပါခုမှရောက်လာတာပါမှားထားတာဇူလိုင်လကုန်ကြီးမှားထားတာပါဒါဇူလိုင်လကုန်ဆိုတော့ဩဂတ်စက်တင်ဘာအောက်တိုဘာနိုဝင်ဘာဇူလိုင်ဩဂတ်စက်တင်ဘာအောက်တိုဘာနိုဝင်ဘာပေါ့နော်3လခွဲကြော်လောက်မှရောက်လာတာပါဒီပါဒီပြချင်လို့ပါကျေးဇူးတင်ပါတယ်တာ